来欧去比脑个你你的手上嘛鼻子安南他阿爸姑切口吧一匹呀俺那让俺把血口鼻的闹这个呢朋友就唱东西都在那姑姑那他让我们走雷人的家当我们要学生的哥哥不能要钱呀学生的这里的面积对朋友的不杀杀路杀这个阿拉干嘛这个路内呢不够的所以说去年杀雷人的姑娘啊，一个会把麦打那都一个三六幺昂肩膀的这家伙的，你的家伙的嘛，和你老板三郎见面他那个，过表的跟过大看的，把这东西咋子？今天跟江武好么了？跟跟出来不也咋子？家不人么啦？干阿娇呢？怎么抱在里奶里？再瞧干阿娇呢？怎么抱住？你干你别个穿了，让奶里说着，朋友干嘛说着把你给穿了？干嘛说着把你棉麻路边那阿木？别那的干嘛？我觉得棉麻路边那不路靠路。阿木啊，不也在这没呀？我别那木老些。来唱别没呢别那木老师哎都木来唱别的屁点咱们说吧呢都木都木哎你都木不碰一表面那个来说什么嘎呀干嘛我是干嘛没那干嘛别那木了干呀干嘛说的看他姑娘丢的阿姆我是干嘛说的不是个丢的阿姆我是干嘛说的谁呢讲的阿姆本阿姆罗干呀干姆的朋友就本老师的来了说的都马戏吧把那地把他阿地那他那干没都没啥啥的我是一个木雷瓦的木的瓦的比度那瓦萨普鲁的瓦萨当帕巴拉巴瓦萨雷瓦我能够木的阿贝萨比瓦的没啥这起动吧动也雷也动也帮我不老实哎呀我肚子也吃吧就地路口吧的哎呀肚子也吃吧的好你当我没有嘛好给为啥撇的片啊接着问你咱偷车嘛好你车设备的好这样没留着吧但是刚比哎你刚刚讲我好你都不好保镖不要再去提个你要拉车不要再去妹妹也三问你一段我也要我下午了比赛我也要下的你呀嘛看他过去呢露不露不啦哎呀把木靠嘛嘞嘎呀嘎木把这都我要好下来你呀嘛不是嘎嘎嘛别无啦把木靠嘛嘞谁嘎嘎嘛讲木啦把木靠嘛嘞这边看见了我要好下来你呀嘛看他姑奶奶露的不是奶奶表的谁奶奶讲奶奶说看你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 看
နေ့စဉ်နဲ့အမျှဒီအမှုသုံးမှုကိုပြုနေကြတဲ့လူသားတွေဒီအမှုသုံးမှုနဲ့ပြုပြီးတော့ငွေရှာလို့ရလာတော့ပရိသတ်ကြီးဝယ်ချင်တာတွေဝတ်ချင်တာတွေအိတ်ချင်တာတွေစားချင်တာတွေပြောချင်တာတွေအဲ့ဒီအကျိုးတရားတွေမခံစားရဘူးလားငွေမရှာလို့ငွေမရရင်အိမ်ဆောက်ချင်တာငွေနဲ့မှဆောက်ဖြစ်သဖြင့်အိမ်ဆောက်နိုင်မှာမလားဆောက်နိုင်ပါဗျာငွေမရှာလို့မရရင်ဝတ်ချင်တာငွေရှိမှဝတ်ရသဖြင့်ပရိသတ်ကြီးငွေမရှာရင်ဝတ်နိုင်မှာဝတ်နိုင်ပါဗျာဒါပြကောင်းပြီစားဖို့ကောငွေရှိမှစားရသဖြင့်ငွေမရှာရင်စားရပါစားပါဗျာငွေရှာတဲ့နေရာမှာဘယ်နှမှုတော့ဒါဖြင့်အဲ့ဒီအမှုသုံးမှုကိုပြုနေတဲ့ပုဂ္ဂိုလ်များသည်ကံမဆိုတဲ့ပါဠိကထွက်လာတဲ့ကံမို့ကံကံဆိုတာပရိသတ်ကြီးလူများပြုတဲ့အမှုလားကိုပြုတဲ့အမှုလားကိုပြုတဲ့အမှုပါဗျာကိုပြုတဲ့အမှုဒါကြောင့်ကံကိုယုံကြည်ရင်အလုတ်ကိုယုံကြည်ပါလူများလုတ်တာမဟုတ်ဘူးကိုလုတ်တဲ့အလုတ်အလုတ်ကိုယုံသေးရင်ကံကိုယုံသေးပါကံအကြောင်းသဘောပေါက်ပါလားတချို့ကကံအကြောင်းသဘောမပေါက်တော့ပြောတယ်။အိုးတဲ့ကံရှိချမ်းသာလိမ့်မပေါ့တဲ့။ကံသူများပြုတာကြလို့ကံဆိုတာမိုးပေါ်ကြကြီးမှန်နေထမရဲ့။ကံယုံလို့စူးကြုံနေတော့ပါတဲ့။စူးလာပဲ။ဟာစူးရီဟာပြီးမနှောက။အေးဒီပေါ်နေစူးမဟာပါဇက်ကပြောတယ်ဝစီကစူဂျုံမရောက်နေတဲ့ခြေတော်ကလေးကိုပြန်ရုပ်တဲ့ကာယကအဲ့ဒီကံသုံးမရောက်စူးပုံကိုမနှင်းမှမစူးမှမစူးအောင်လုပ်တာဘယ်သူလဲကိုကိုလုပ်တဲ့အလုပ်ကိုကံခေါ်တယ်ဒါသဘောပေါက်မလားမှန်ပါဗျာတချို့ကပြောသေးအိုးတဲ့ကံရှိစားရလိမ့်မဘောသူများလုပ်တဲ့အလုပ်ကြီးကြလို့တမင်သက်သက်ကံကြီးကကိုလာအကျိုးပေးမဲ့ဟန်ကြလို့ကံထမင်းအိုတဲ့ထမင်းချက်ပြီးပြီထမင်းတော့ဖြစ်နေပြီကံရှိစားရလိမ့်မပေါ့ဆိုပြီးထိုင်းနေစမ်းမထမင်းအိုတဲ့ကထမင်းကခြေတော့ပေါက်ပြီးဗဇက်သေးလာဆင်းမှမလားပြုဝေးတာတနေ့ကုန်ထိုင်စောက်ကံရှိစားရလိမ့်မပေါ့လို့ငတ်ပြီးခုနှစ်ရက်ပြည့်သင်မဲ့တာမှထိုင်းနေမယုံရင်ဝါလိမ့်မပေါ့ဆိုပြီးတော့ထမင်းစားခြင်းနဲ့စိတ်ဒါမနောကံခေါ်တယ်ခူဟေခါဟေစာမဟေပါဇက်ကပြောတယ်ဝစီကံခေါ်တယ်ခန္ဓာကိုယ်ကြီးကခူပြီးအလုအလွေးပြုတ်ပြီးတော့ပါဇက်ထဲသွင်းတယ်ဒါကာယကံခေါ်တယ်ပါဇက်ထဲရောက်တာတောင်မှတရားနာပိသကြီးအထက်သွားအောက်သွားကြည့်ရသေးတယ်ကြည်အောင်ဒါမှလေကြောင်းနဲ့ရှော့ရှော့ရှူရှူဆင်းပဲဗောဒီထက်သွားနှစ်ခုအလဲကောင်များမတည့်ရရှာကလေးကပို့ပေးရသည်အလဲကောင်တည့်အောင်အယိုးလေးပြန်တွေ့ရှာကလေးကရွေးပြီးအပြင်ဘက်နှခမ်းနှစ်ခုနဲ့အမွဲစူပြီးထုတ်လက်ကလေးနဲ့ထုတ်ပြရသေးမှန်လားဘုန်းကြီးပြောတာမှန်ပါဗျာဒါကြောင့်လက်ဆက်တတ်တော့ကံဆိုတာသူများလုပ်တဲ့အလုပ်မဟုတ်ကိုလုပ်တဲ့အလုပ်ပါလားလို့ဒါကိုသိသွားရင်ကမ္မတက္ကတညာရှိတဲ့ဗုဒ္ဓဘာသာဖြစ်သွားပါပြီဟာကံဆိုတာကိုလုပ်တာတော့မှန်ပြီကံသုံးပါဖြင့်ကောင်းတဲ့အမှုတွေကိုပြုရင်ငါဒီကောင်းတဲ့အကျိုးခံစားရမကောင်းတဲ့အမှုတွေမကောင်းတဲ့အလုပ်တွေကိုလုပ်ရင်မကောင်းတဲ့အကျိုးငါခံစားရအဲ့ဒီလိုကံရဲ့အကျိုးတရားကိုလည်းပဲကျွတ်တို့ဖရာသားသမီးတွေနားလည်သင့်နေတဲ့ဒါကြောင့်ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးခံစားရမယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးခံစားရသဘောပေါက်နားလည်သွားပါလားပြိတ္တဒါကြောင့်ဒီကံနဲ့ပတ်သက်ပြီးဒီကနေ့သူပြုတ်တဲ့အမှုကိုသူခံသွားရရှာတော့ကိုပြုတ်တဲ့ကံနောက်ကပါတယ်တို့ဟိကိုသာခံသွားရရှာတော့ရှင်မယင်တပါးအကြောင်းကိုကြုတ်ဟောမလို့ဒီကိုပြုတ်တဲ့ကံကိုသာခံဆိုတော့ဇက်လန်းပြီးကျွတ်တို့မဏိစောကဇက်မှဘုန်းကြီးချုပ်ဟောမှဖြစ်ကျွတ်တော်သုံးလောကထွထားတာပြည်သူမြတ်စွာဘုရားသခင်ကိုရောင်မြတ်ကြီးသည်ရာဇကြောင့်မြို့ဝေလူဝံကျောင်းတော်မှာသတင်းသုံးတော်မူစဉ်အခါပရိသတ်ကြီးတရားနာရတာတမျိုးကြီးဖြစ်နေမှာပါခါတိုင်းအတန်နေနဲ့
ကျုပ်လေးလေးနဲ့ဖြည်းဖြည်းပဲဟောနိုင်မှာတော့တယ်ပိဿခတ်သွက်သွက်မဟောနိုင်ဘူးမောတယ်ဗျခါတိုင်းတော့တောက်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 နဲ့ကျုပ်အင်မတန်ဟောတာအခုပိဿကိုနားလေတစ်ထက်လဲအောင်ရှင်းတစ်ထက်လဲရှင်းအောင်ကျုပ်လဲအမောသက်သာအောင်တာရှိဟောနိုင်အောင်ရှင်းရှင်းကတော့မြန်မြန်မသေးအောင်ကြည့်ရှုလုပ်ရတာပဲဗျကိုယ့်အသက်ကိုရှင်းအောင်တော့ကြိုးစားပြီးတော့လုပ်ရလိမ့်ဒါကြောင့်တရားနာပိဿကြည့်အခုဘုရားကိုယ်တော်မြတ်ကြီးဝေလူဝန်ကျောင်းတော်မှာသတင်းသုံးတော်မူစဉ်အခါဓမ္မသဘင်မှာတန်ဃာတော်ဤစကားဖြစ်ကြဘယ်နဲ့တော့ငါရှင်တို့ဒီဝရတ်သည်ဆိုးလေစွာဘုရားကိုယ်တော်မြတ်ကြီးနဲ့တစိမ့်လည်းမဟုတ်ရောက်ဖါတော့အရင်ရောက်ဖါတော့အရင်ဖြစ်ပြီးတော့အခုတော့ဘုရားကိုယ်တော်မြတ်ကြီးအသက်သေးအောင်အမျိုးမျိုးကြံပြီးတော့တတ်နေပါလားဘုရားကိုယ်တော်မြတ်ကြီးကိုသူသေးအောင်ကြံနေတယ်သေးအောင်တတ်ဖို့အမျိုးမျိုးဆောင်ရွက်နေတယ်အဲ့ဒီလိုစကားပြောနေကြတဲ့အခိုက်ဘုရားကိုယ်တော်မြတ်ကြီးဆိုက်သွားဟဲ့ခြေသားတို့ဘာစကားတွေပြောနေကြသလဲငါဘုရားကြွလာမှဘယ်နဲ့ကြောင့်ရပ်ထားကြတာလဲလို့ဘုရားကမေးမြတ်စွာဘုရားတဲ့ဒေဝရတ်သည်ဘုရားကိုယ်တော်မြတ်ကြီးအသက်တော်ကိုအန္တရာယ်ပြုလို၍ပေချောင်းကျန်းနေတဲ့ကိစ္စတွေကိုပြောဆိုနေကြပါတယ်ဘုရားခြေသားတော်တဲ့ဒေဝရတ်သည်ငါဘုရားကိုဒီဘဝမှာသေအောင်တတ်နေသည်မဟုတ်နောက်ဘဝကလည်းသူငါဘုရားကိုသေအောင်တတ်ခဲ့ဘူးသကွဘယ်လိုပဲသတ်ပြီမဲလို့သူသတ်တဲ့ဖြင့်ငါဖရာကြီးသေတော်မမူခဲ့အခုလည်းပဲငါဖရာရဲ့အာယုခေါ်တဲ့အသက်တော်ကိုဗုဒ္ဓလည်းဇီဝိတ္တသနသက်ကကေနစီအန္တရာယောကတုံပြေအောင်သတ်လို့မရဘူးကွပစ္စည်းမှဘဝိကဒီခန္ဓာဝန်ကြီးကိုနောက်ဆုံးထမ်းပြီးတော့သတ်ပြညွတ်တာရွှေဉဏ်တော်ကြီးဖြင့်တတ္တဝအနန္တဒုက္ခတွင်ကလွတ်ကင်းအောင်ကဲတင်တော်မူ၍နိဗ္ဗာန်သို့ရောက်အောင်ငါဖုရားခွန်ဆောင်နေတဲ့အခိုက်အတန့်ငါဖုရားဤအာယုခေါ်တဲ့အသက်တော်ကိုချစ်သားတို့ဘယ်သူမှတတ်လို့သိနိုင်မည်မဟုတ်ဘူးတဲ့ဖုရားကပေးသားကြီးဖုရားအသက်ကိုအန္တရာယ်ပြုလို့ရရဲ့မရပါဘူးဗျာအဲ့ဒီမရတဲ့ကိစ္စကိုဒေဝရာကြီးတတ်ရန်ကြမ်းနေတဲ့ဇာတ်သံဃာတော်များပြောသဖြင့်ဖုရားကိုယ်တော်မြတ်ကဒီဘဝမှာမဟုတ်ဘူးနောက်ဘဝတော့ငါလည်းငါဖရာကိုသေအောင်သူကြမ်းခဲ့ဘူးတဲ့ခြေသားတို့ဒါပေမဲ့လို့မသေးဘူးကွယ်လို့ဖရာကိုတော်မြတ်ဟောကြားပြီးစကားကိုရပ်ထားလိုက်တော့တန်ဃာတော်မြတ်မလျှောက်ဖဲမနေနိုင်ဘူးမြတ်စွာဘုရားတဲ့ဒီဘဝတည်နောက်ဘဝတော့ငါဖရာကိုတော်မြတ်ကြီးကိုဘယ်လိုသေချောင်းကြံပြီးတော့သေအောင်တတ်ခဲ့သလဲဆိုတဲ့အတိတ်ဇာတ်ကြောင့်ကိုပြန်ပြောင်းပြီးတော့ဟောကြားတော်မူပါမြတ်စွာဘုရားလို့ရှောက်ထားကြ။အဲဒါလို့ရှောက်ထားကြတော့မှဘုရားကိုယ်တော်မြတ်ကအတိတ်ဘာရဏဂိယံအစခြီသဖြင့်အတိတ်ဇာတ်ကြောင့်ကိုပြန်ပြောင်းပြီးတော့ဟောကြားပါတယ်ဗျာ။ဟောလို့လေပြီးတော့အခါကဘာရဏခေါ်တဲ့ရှင်မျိုးတော်ကြီးမှာပြင်မရမင်းကြီးအုတ်ချုပ်စင်ရခါဘယ်မင်းကြီးအုတ်ချုပ်တယ်လဲပြိတ္တဗျမရာမင်းကြီးအုပ်ချုပ်တဲ့ချိန်ခါမှာကျွတ်တော်ဇနီးမောင်နှံနှစ်ယောက်ကမိဘရွှေမျိုးမြသဘောတူညီစွာပေးစားထားတဲ့မောင်တုနစ်တနဲ့မေတုဇာတာလို့နှစ်ယောက်ရှိကြယောက်ျားနာမည်တုနစ်တမယားနာမည်တုဇာတာယောက်ျားနာမည်ဘယ်သူပါလဲပြိဿသူနှစ်တမိမကသူသာပါဘုရားမှတ်သွားနော်ဇပ်ပနဲ့ရိုက်ပေးနေတာအဲ့ဒီသူနှစ်တကိုမြန်မာလိုပြန်လိုက်တော့မျက်လုံးလှတဲ့ယောက်ျားလို့ဒီလိုအဓိပ္ပာယ်ရမျက်လုံးလေးကောင်းခုခေတ်လည်းပြောကြပါတယ်အမဲတဲ့သူမျက်လုံးလေးကခေါ်နေသလိုပဲမျက်လုံးကများခေါ်လို့ရတယ်လို့လို့အလေးသူတို့ချင်းတော့သိကြမှာပေါ့လေခေါ်နေသလိုလိုတဲ့မျက်လုံးလှပြီဆိုရင်တရားနာပိဿအများအားဖြင့်ဒီမျက်လုံးကိုပဲချိန်မွန်းတတ်ကြပါတချို့မျက်လုံးကြတော့လဲအထက်တစ်လုံးအောက်တစ်လုံး
တလုံးကအောက်ဆိုင်တလုံးကအထက်မော့ဟာတချို့ကြတော့လဲလှလိုက်တဲ့မျက်လုံးတချို့မလှပေမဲ့လို့အခုခေတ်ပြင်ထားတဲ့မျက်လုံးနေရှိပြေတာခုခေတ်ကြီးမျက်လုံးပြင်ထားတာဒီတွေ့ဘူးသလားကျုပ်တော့မသိဘူးပေါ့တခါတခါပြက်ခရိန်ကြီးတွေနဲ့ဓာတ်ပုံနဲ့မိမတွေပုံနေသေးချာကြည့်ဩမျက်တောင်ကော်လေးနဲ့ဆိုတဲ့အတိုင်းမင်းသမီးဖြစ်ကြတာလည်းမပြောနဲ့သူများတဲ့ထူးတယ်မျက်တောင်လေးတွေကကော့လို့လို့ကျုပ်ကချိန်မွန်းချိန်မွန်းတော့တခါတယောက်ကကျုပ်ရှောက်တယ်ငကိုကော့မဟုတ်ဘူးခရားတဲ့ခင်ဗျာငကိုကော့မဟုတ်ပဲလို့အကော့တော့ဆိုမျက်တောင်ကအငှားတက်လို့ရတယ်ခရားတဲ့ยาลุจွတ်တို့ငကိုရှိတဲ့မျက်တောင်တောင်ဟိုဆိုင်ဒီဆိုင်နဲ့ဒီအငှားတတ်တဲ့ဟာကြီးနဲ့သူတို့အနေရမခက်ဘူးလားလို့ဒါဖုန်းကြီးကစိတ်แท้ရှိတာမင်းရတာကိုပြင်းနာပြင်းနာပြိဿအခုခင်ဗျာဓာတ်ပုံနဲ့ကြည့်လေရမျက်တောင်ကလေးတွေကိုကောလို့ငကိုဟောမဟုတ်တာကျုပ်အဲ့ဒီတခါတယောက်ရှောက်มาသိပါမျက်လုံးတကယ်လှတဲ့မောင်သူနေတာနားထောင်ယူအဲ့ဒီသူနိတာကမျက်လုံးလှရှာတော့သူဇာတာကကောင်းသောဖြစ်ချင်းရှိသူခန္ဓာကိုယ်မှာဖြစ်ပေါ်လာသမျှမိမအွဲ့တော်ဖြင့်ကောင်းခြင်းငါးပါးကပြည့်နှက်ပြီးတော့လူတိုင်းကြည့်လို့မဝရှုလို့မဝအောင်လှတဲ့ရုပ်မိမများကောင်းခြင်းငါးပါးဆိုတာတောင်မူမြို့ဟောခဲ့လို့ဖန်တရားတည်နေပါပြီမေးရင်တော့အလွယ်ကလေးနဲ့ဖြေနိုင်လောက်ကြပါပြီမိမများကောင်းခြင်းဘယ်နှပါးတို့မြို့ไอ้ขณะขณะห่อနေရတယ်မြို့ဆိုတော့ဖြည့်ကြည့်ကြစမ်းမကောင်းရင်ငါးပါးဘယ်သူတွေပါလိမ့်ဘာလို့နားထောင်နားထောင်ဩဇတ်ထုတ်တရားများထပ်ဟောတော့ထပ်လို့တဲ့ဒီဇတ်ထုတ်ကြီးနာဘူးပါတယ်တဲ့ထပ်ထပ်ဟောလို့မှတ်မိသလားလို့မေးတော့ဟောရင်တော့သိတာပဲထမမယ်သိတယ်မှတ်မိသလားလို့ဆိုတော့ရေးရေးလေးလည်းမမှတ်မိဘုန်းကြီးအတူကောင်လည်းပြောခဲ့တယ်တခုချင်းလည်းပြောခဲ့တယ်ကဲဆိုကြည့်စာဆံပင်ရဲ့ကောင်းခြင်းအသားရဲ့ကောင်းခြင်းအရေရဲ့ကောင်းခြင်းအယိုးရဲ့ကောင်းခြင်းအရွယ်ရဲ့ကောင်းခြင်းအဲ့ဒါအတူကောက်ပြောလိုက်တော့ဆံသားရေရိုးရွယ်ကောင်းချင်းဤငါသွယ်ဒီလိုမှတ်ထားလိုက်ဆံသားရေရိုးရွယ်ကောင်းချင်းဤငါသွယ်ဘာတဲ့ပြိဿဆံသားရေရိုးရွယ်ကောင်းချင်းဤငါသွယ်မှတ်ထားဟိဆံပင်ရဲ့ကောင်းချင်းဆိုတာနောက်ဆက်ကဖြန့်ချလိုက်ရင်ခြေဘနောက်ထိตาลีดาลีแกตัวอัถกูก่อเปี้ยนนี่อภยาออกไม่ใส่กูเอ้อซัมเมยะก้องเนม้วยซออนั่นရှိတယ်ဘရုံးရောင်แกဆိုแน่ม้องနေတယ်ซัมเมยဘူးမပေါ့ဘူးเอ้อซัมเมยะก้องရှင်อะခုခေฉีบะน่องရှိတယ်ซัมเมยတွေเนี่ยမြင်မှုသေးล่ะဘယ်မြင်မှုလဲရှိမှာမရှိပဲฉีบะน่องฉีဖို့မပြောနဲ့ဂုတ်ပေါ်มาဝဲမဲ့မကြမ်းဘူးတရုတ်ဆိုင်သွားកောက်တယ်အစိတ်ရှိတဲ့ဆံမင်းဖြတ်ပြစ်ကောင်းတော်လှမ်းကြီးစာပေါင်းတိုက်ကြီးကြာလို့သူတို့ဘယ်လိုလုပ်ထားလဲမသိမန္တလေးတို့ကအောက်မေ့တယ်ဂျက်လန်ကအဲ့ဒီဒကမတွေနောက်ကလိုက်အော်မင်းနဲ့လိုက်ရှို့ဘယ်လောက်ကြည့်ကောင်းမလဲအောက်မေ့တာမှမရှို့ရဲပါဘူးရှို့ငါနဲ့ရံဖြစ်နေရမှာပေါ့နေရတဲ့နေရတဲ့သူတို့တို့ဖြင့်ကတုံးကြီးနေတာတောင်လက်တစ်လောက်ရှည်လာရာလုံးလို့ရိပ်ရိပ်ပြေဒီတော့ကောင်းပြီဟေ့အဲ့ဒါဆံပင်ရဲ့ကောင်းခြင်းလို့မှတ်ခဲ့ပါတော့နောက်တစ်ခါအသားရဲ့ကောင်းခြင်းလက်ဖွားခြေဖွားနှခမ်းသားလေးများညီမြတ်နေတဲ့ပြိဿခိုးခြေတော့အသွင်ကြီးအာသည်မဲ့ပမာဏအသားရဲ့ကောင်းခြင်းအခုခေတ်လည်းညီပါတယ်ညီပဲဒီခုခေတ်ကဆေးဆိုးထားတာနှခမ်းနဲ့မကပါဘူးကွာပါးတွေရောနှဖူးတွေရောဘယ်လနဲ့ဘယ်လိုရှောက်လို့တယ်မသိဘူးအဘွက်ကိုပေါက်နေတာပဲတချို့ကလေးမလေးတွေနှခမ်းကြီးဆိုတာနှရွက်ရောက်ဟိုကြာလီကန်စီပြောပါတယ်တောင်မူမျိုးရှိမထင်ပါဘူးပဇန်းစသေးအောင်မလုပ်ဘူးငါလည်းမျက်စောင်းမထိုးကြနဲ့ဟဲ့
你那拉你咋我那不拉的钱呢都面过去一路嘛一慢慢地让我们撇钱不拉这钱弄路嘿拉的钱拉这钱路将你刚才压着个透过那么爱因为的路奥美路标的路慢把俺来面上我抽家完的不是了在对奥记路家马上呢哎呀这都啊当然高年谁没说完你妈的那啊爷爷高年说的我强定的啊被啊普爸妈妈媳妇所以啊现在都我问不到你的哎呀啊爷爷高年爷爷高年也来找你亲多的免呀没老免呢都不要的没不免呀没老免的路路来听呀大的出个那么来把么来这些龙标的他们的后拉的路面来上来也是那米亚的这样都你的米的路路来天下的米亚没老米的路标的不服天下的本来也是那米亚的往地也把你的我的老汉上我妈妈为了接到黑面没落的马扎嘿你那路路里天下的夜里也巴乱了哇问比较我们的一道来的看里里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 端个里面四条来路吸引力可有人我乱了带偏比偏二条的盖头靠近够钱加钱保钱的事哎呀啊有也高年的靠吧的那啊有也高年说的啊在东街啊在东这边批的嘛一年碰你现在问的都批别表达到妈的喏啊在东西有一边批到那边的亚那边的有十强的排程呀。为啥看一路家的咱们没那件棉链呀棉线厂。啊在这样的时候对咱们十强的有一边。为啥看一路家的啊可以到我们西瓜不接着我说这咱们的都会拉的。咱们没这样没法比的啊都会用这这比拉。可到好吧这样来花比哦哎比哦他表妈妈告诉我比哦连什么嘛不都要么表妈呢我学没我啥表哎我那么表我来我尊的大黑将来学人工啥的学人工要说的是的我尊的呗啥的批评没了家里跟我的大老板要到学牛里嘛妈咪但你的靠学人工我要过来去看嘛格里里的起笔就干闹个赖大家碰你也没记得这个马家不读懂这个马家不读懂读说关系家好比啊没了那么表面的把路记得住其实要过来无限这个马家的把路呢这边的话无限那么这边的话无限堵嘛嘿看你那话发起的骗你大哥好有个心有个心这要来花比哦比哦说的就是没有的啥比哦搞到了哎们干嘛的你那么壮你那这边普通人比本地对面啊没啊没你这边那么壮这边呢这边里的普通对吧的不要的不要了不要皮的哎呦哎们面你那比哦那没大连他一条人没了钱俺了钱嘛皮肤挂的路里在单独的请看嘛我我我我一脑就里没的我我我我一脑就我我我我咋这么样我我我我破鸡破鸡皮我我我我有个新家比着我我我我最高的嘛挂不要了地震好给不要了这个也没干没的地震又臭不要来打呢都把也不行的妈也来不行的鸡家长爱你的单位的对啦啊在东西有一边批到了这样的给他大的没得这样的了就都十强的哎呦他听下的哎呀哎呦也高年都扣吧的高年阿爸比多少吧啦嘿这出来高年阿爸比的啊哭开到下巴的
ကျုပ်ကြောင်မဲမြို့သွားတရားဟောတော့ကဓကမတယောက်ကတွန်းလှန်လေးနဲ့ဈေးရောက်ရင်ပစ္စည်းတွေတင်းလို့ဆံမင်းကနောက်ဆက်ကဖြန့်ချတာခြေပနောက်ထိအာကျုပ်နောက်ကပါတဲ့တကားတည်းကဖုန်ကြီးပြောတဲ့ကောင်းရင်ငါပါတော့တွေ့ပကွာဟင်မရလားဆံမင်းခြေပနောက်ထိတယ်ဆိုလိုက်သွားတာလိုက်သွားပြီတရားနာပြည်သားနောက်ကမြင်ရတော့ဆံမင်းတော့ကောင်းရင်တွေ့တာပေါ့လေရှေ့တဲ့ကသူတို့ကမျက်နှာလိုက်ကြည့်ပြန်ပြေးလာရကောင်းရင်ငါပါမညီတာကိုပြောနေတာသူတို့လိုက်သွားတာလည်းပြီးတယ်ဖုန်ကြီးမြင်ရလာတယ်ဟိုမှာသူတို့ပြလို့ကျုပ်ကလည်းကြည်လိုက်တယ်ဟုတ်ခြေပနောက်နားချီတယ်ဆံမင်းပြန်လာတော့ဘယ်နဲ့တော့ခေအာနာလိုက်ပုံတော့ခင်ဗျာဟာဘာနာတာလုံးလို့ဟိုရှင်မရဆံမင်းကခြေပနောက်ကြည့်တယ်မျက်နှာကြည့်ရစရာကိုမရှိဘူးတဲ့ဒါကြောင့်ဟေးမလွယ်ဘူးခုခေတ်အမတန်ရှားပါဒါကြောင့်တရားနာပြည်သားကြီးကောင်းရင်ငါးပါးနဲ့ပြည့်စုံဖို့လေအမတန်ခဲရင်ပြီကောင်းရင်ငါးပါးနဲ့မပြည့်စုံလို့အယုတ်ဆိုးတဲ့လူတွေလည်းအာမလျှော့နဲ့ဟေ့သူ့အိုးနဲ့သူ့ဆန်တန်ယုံနဲ့အယုတ်ဆိုးလို့မရတာမရှိပါဘူးခြေတွေလက်တွေမပါတဲ့ပေါင်တို့ကြီးတောင်မိဖုရားကြီးကောက်ယူတာကြည့်ပါဟင်ချင်းတော်ကြီးတဲ့ထဲပြီးတောင်းကြွေးတာကိုကြည့်ပါဟေ့ရုပ်လှတဲ့လူတွေကလည်းကိုလှတာနဲ့သူများသွားသွားပြီးတော့အပြစ်မတင်ပါနဲ့တချို့ကအပြစ်တင်တတ်တဲ့အမလီသူ့သွားကြီးကခေါ်တာအုတ်ရှိသီးစားဖို့ကောင်းတယ်အုတ်ရှိသီးမကလို့ဘာချစ်စားစားကိုနဲ့ဘာဆိုင်တော့ခင်ဗျားတို့ကတော့သွားခေါ်လို့ကဲ့ကြီးတာဟောအကြိုက်တွေ့တော့ဘာပြောလို့သဘောလေးနဲ့မေပြုံးနေတယ်လို့ပဲကွယ်ဟောပြည့်ခေါ်လို့စီမရဘူး तू ကပြုံးနေတယ်လို့ထင်တချို့ကသူများမျက်စိမေးတာသွားကဲအမလီသူမျက်လုံးကမေးတာတဲ့ပွေးမျက်လုံးကြနေတာပဲကြာရင်ပိတ်တော့မားတဲ့မကြီးပွင့်နဲ့တူတယ်ဘာပွင့်ဖြစ်ဖြစ်ကိုနဲ့ဘာဆိုင်လဲခင်ဗျားတို့ကလည်းမျက်လုံးမေးလို့ကဲကြီးတာအကြိုက်တွေ့တော့ဘာပြောတော့မျက်လုံးအလေးကိုကတိတ်နေသလိုပဲကွယ်ဟောပြည့်မေးလို့ဖွင့်မရဘူး तू ကအိတ်နေသလိုတဲ့ကျမ်းမှာချိန်မွန်းနေပြိဿာဒါကြောင့်အဲ့ဒီကောင်းရင်ငါးပါးနဲ့ပြည့်စုံတဲ့သူဇာတာတဲ့ပြိဿာပြိဿာကြီးသူဇာတာကောင်းရင်ငါးပါးမပြည့်စုံဘူးလားပြည့်စုံပါတယ်ခင်ဗျာအဲ့ဒီပြည့်စုံတဲ့သူဇာတာနဲ့မောင်သူနိတ္တတို့သည်လင့်ဝတရားမယဝတရားကြည်ပြွန်စွာနဲ့နေပြီးတော့လာခဲ့ကြရာဒီကနေ့တော့တရားနာပြိဿာကြီးမယားလေးသူဇာတာကမောင်ရဲ့ကိုသူနိတ္တလို့ခေါ်လိုက်တော့နှမသူဇာတာမင်းပါတယ်ပြောစရာရှိလို့မောင်ကြီးကိုခေါ်တာတော့ခေါ်ရတာပေါ့ကိုသူနိတ္တရဲ့ဒီနေ့လေဟောကျုပ်ပြောစရာရှိတာကတနှစ်တစ်ခေါက်မိဘထံကိုအကြော့ရောက်တယ်ဒီနှစ်လည်းမိဘထံသွားပြီးတော့ကြော့ရနီးကပ်လာပြီကျုပ်ကိုလိုက်ပို့ပါတော့ဟေ့ဒီကျဲအိမ်အောင်တွေပါလိမ့်မယ်နော်အိမ်အောင်တွေကယူဆိုင်ကြဟဲ့မိမိတို့ချင်းရခင်ရယူပြီးအိမ်အောင်ပြုတ်ထားကြတော့လေတနှစ်တခါမိဘထံအကြော့ရောက်ကြဟဲ့ငါကြမ်းငံတွင်းနဲ့ကြိုက်ပြောနေတာရောက်ကြရဲ့လားဟေ့မိဘထံတနှစ်တခါရောက်ကြရဲ့လားဟေ့အာမေးတာမေးရအာမရှိပါရှိတော့ငါသာသမီးကမိဘထံတစ်နှစ်တစ်ခေါက်အမလီတတ်နိုင်တယ်လို့မိဘကရော့စရာပစ္စည်းတွေနဲ့ရောက်ကြအခုခေတ်တော့မိဘကရှောက်လေရအော်သားလေးထန်သွားအောင်မသမီးလေးထန်သွားအောင်မမိဘအတွက်သာသမီးကမပို့ပေသည်သာသမီးကမိဘကသာသမီးအတွက်လက်ဆောင်ပနာတွေယူယူပြီးတော့သွားရမိကလေးပို့ယော့ဒါလေးဝတ်ကြည့်စမ်းအဖိုးဖွားတွေကရှောက်လှဲ့ဆင်ရတယ်သူတို့ကလှဲ့ကြော့ဖို့တော့မရှိပါဘူးအတော်လေးကွာခြားသွားတယ်ဟိဒါတောင်ဆင်းရဲတော့ဆင်းရဲတယ်ညီသေးနော်အိမ်တော်နယ်ဘဝရောက်တော့မိဘပြုစုကိုခင်းရင်လိုက်တာအော်ငါတို့အိမ်တော်ပြုလာပဲမွေးတော့လဲမိဘကကျွေးတော့လဲမိဘကပညာသင်ပေးတော့လဲမိဘကအိမ်တော်ကြလို့တောင်းရန်ပေးပြန်တော့လဲမိဘကအိမ်တော်နယ်ဘဝရောက်လို့ငတ်နေပြန်တော့လဲကျွေးရတာမိဘကထောင်းရတာမိဘကမိဘထံငါတို့များစားဝယ်တော့ရံကလေးအိမ်နီးနာချင်းကန့်နေလို့ခင်းကောင်းတစ်ခွက်ချင်ရင်ပို့မဟဲ့စိတ်ကူးသလားကူးပါဦး
ဘို့ပါဘူးဟင်းကောင်းချက်သူတို့ကြီးပိတ်စားကိုယ့်အိမ်ဟင်းကောင်းမချက်တော့ပကံများတဲ့ထမင်းလေးတင်ထည့်ပြီးအမေတို့အိမ်ကြက်သားချက်တဲ့ဆိုသွားနှိုက်တို့အိမ်တော်တယ်ဘဝရောက်တော့နှိုက်တို့ဒါတော့ဒီမုန်းမမှန်ဘူးနော်ပိဒါအံ့စရာကြီးဟောအတော်လေးကွာခြားသွားပြီဒါကြောင့်ဟေးညီငယ်နှမငယ်တို့အကိုတို့အမတို့ဖုန်းကြီးတရားပွဲလာရာမြန်ပမန်ငါရှန်ကလာမသွားကြနဲ့ပင်ငန်းစာတွေကိုများစွာပေးတယ်ကျုပ်တရားပွဲတိုင်းတရားပွဲတိုင်းဒါကြောင့်တစ်နှစ်တစ်ခေါက်မောင်သူနှစ်တာနဲ့မေသူဇာတာတို့မိဘထံအလဲအပတ်သွားသွားပြီးတော့ဂတော်ကြသလိုလက်ဆောင်ပနာကောင်းတွေဖြင့်မိဘကိုဂတော်ကြပူဇော်ကြသလိုတောင်ငူမြို့ကအိမ်တော်နဲ့အကိုအမနှတဲ့ငယ်ပေမဲ့ပြုတ်နေကြတာမို့အိမ်တော်နဲ့ညီငယ်နှမငယ်အကုန်ပြောရတာကိုကငါအသက်က40နဲ့6နှစ်46နှစ်တည်းရောက်လာပြီသူတို့အိမ်တော်ပြုတာက14နှစ်ဆိုပါသွားပြီဒီတော့ပြောရသေးတာဟဲ့အိမ်တော်နဲ့ဆိုလို့အကုန်မကြီးပြောလို့မရဘူးညီငယ်နှမငယ်လည်းထဲရဒီလိုအိမ်တော်နဲ့ဘဝရောက်လာရင်တစ်နှစ်တစ်ခေါက်တော့မိပါထန်ရောက်အောင်ပူဇော်ကြပါသွားပြီးတော့ကတော့ကြပါမကောင်းဘူးလားဟဲ့ကဲထွက်သွားပြီဟဲ့မောင်သူနှစ်တနဲ့မေသူဇာတာတို့မေသူဇာတာကကိုသူနှစ်တရဲ့နှမတော့ညောင်းလုံးလို့လှဲ့နောက်ကဆင်းပြီးတော့ခြေချင်းလျှောက်လို့ခစ်တာလိုက်အောင်ပဲဆံမလေးဖြန့်လို့လှဲ့နောက်ကလိုက်မောင်သူနှစ်တကြီးကလှဲပေါ်ဟာနွားဟာနွားနဲ့မောင်ရင်မောင်ရင်အသွာတိုင်းပြည်အုပ်ချုပ်တဲ့ပြမရာမင်းကြီးကလည်းဆင်းပြူတော့စီးပြီးတော့တိုင်းကလှဲ့အလားမြင်ပြီပြိဿကြီးသူ့ဇာတာကိုမြင်လိုက်ဟာတယ်လှပါလားဘာမလေးလှလိုက်လေရင်ကွယ်သံငယ်မရဲ့ဟဲ့မင်းကြီးမြောင်ခရားကြီးစားဟိုမှာမလာပါမြင်ကြောင်းပါခရားလှဘူးလားဟိလှလားခရားသိတ်လှလားခရားအေးသိတ်လှတာကိစ္စမရှိဘူးငါစိတ်ကတော့လေသူ့ကိုမြင်ကလေးကရွှေနန်းတော့ခေါ်ပြီးတော့မိဘရခောင်းကြီးမြောက်ချင်တော့တာပဲမှန်လားပါဗျာမှန်လားပါဗျာတိုက်ပြီးအုပ်ချုပ်တဲ့ဘယင်ပါဗျာသေးလေဘယင်မို့လို့ငါလိုချင်တဲ့ကိစ္စငါပြောနေတာပဲဟဲ့သွားဆောင်သွားဆောင်မိကြီးစားတာမိကလားအတာမိကလားလို့အမတ်တယောက်သွားမေးဟဲ့တကယ်မဟောကြီးစားငါမမြင်ဘူးတဲ့အဝတ်စားတွေဝတ်လို့ပါလားဟဲ့မမြင်ဘူးတဲ့အဝတ်စားတွေဘာတွေလုံမနေနဲ့ငါအမဟဲ့ဘာကိစ္စရှိလို့တော့ဘာကိစ္စရှိကြမလဲသင်မာတာမိကလာအတာမိကလာဟဲ့လေရှိသလားမရှိဘူးလားမေးတာဟဲ့ဘိုးဘိုးမြင်ရတာဟိုလဲပေါ်မှာတပြားကြီးဝင့်ပြီးနွားနှကောင်မောင်းပြီးတော့သွားနေတဲ့လှင်းသမားကြီးကကျုပ်ရဲ့လင်သားကိုသူနစ်တလို့ခေါ်တယ်လင်းရှိမရပါဘိုးဘိုးလင်းရှိမရပါဘိုးဘိုးရဲ့ခက်တော့တာပဲလင်းရှိမရမှတော့သိပြီပရင်တော်ဦးတင်လိုက်ကဒုရှင်မင်းကြီးတော့ဒုက္ခဖြစ်တော့မယ်ထင်တယ်သူကမိဘရခေါင်းမြောက်ချင်နေတဲ့လောကမိမာတွေအများကားနဲ့နင်းရကြိုက်တတ်တဲ့ရှင်မင်းဆိုတော့လေမကြိုက်ရရင်သူ့ဒုက္ခအလေးမှန်တဲ့တိုင်းတော်တော်ဥတင်ရတော့မှာပဲဆိုပြီးတော့ဘရင်ထံပြန်သွားမှန်လားပါဗျာတာမိကဖြစ်ကြောင်းပါဗျာတာမိကဖြစ်ကြောင်းပါဗျာဟိုလဲဘော်ကတပြားဝင့်ပြီးနောနှကောင်ကိုမောင်းနေတဲ့လဲသမားကြီးသူ့ရဲ့လင်ယောက်ကြပါတယ်ဗျာဟေးမင်းကြီးဗျာဟေးဟာတော်ပြီတော်ပြီတော်ပြီသွားကြစို့မင်္ဂလာမရှိဘူးရွှေနန်းတော်ကြီးပြန်ပြီးတော့ဆဲ့ကြဆိုရဲ့ငါမြင်ရတဲ့တငယ်မအတာမိကလင်မရှိပါဘူးဆိုရင်ပြန်ရွှေနန်းတော်ခေါ်ရာဇဝလင်တင်းပြီးတော့အပိတ်ပိတ်မြှောက်လို့မိဖုရားကြီးအရာထားခြင်းလိုက်ပါပြီခုတော့ကွယ်တော့မင်္ဂလာမရှိဘူးမင်္ဂလာမရှိဘူးသူ့ကိုငါမမြင်ရခင်ဘယ်နဲ့ကြောင့်ကိုကောင်းတဲ့အရေးရပါလိမ့်မလို့ကဲခက်ဘူးလားသူ့ရေဇက်နဲ့သူ့ဟာနဲ့သူလောကမိမ့်မာကြီးအများကြီးသူ့ရွှေနန်းတော်လဲတပြုံကြီး
ဒီရတဲ့သူများမများကိုမှောက်မှောက်မှားမှားနဲ့စိတ်ဝင်စားပြန်စို့ပြန်ကြစို့ငါကိုယ်တော်သူ့ကိုမှမိဖုရားမမြောက်ရရဲ့ဖြစ်အသက်ရှင်နိုင်မယ်မဟုတ်ဘူးသို့တော်လဲလင်းရှိမရကိုဇွတ်အတင်းမိဖုရားမြောက်ပါကတိုင်းပြည်ကငါကိုကဲ့ရဲ့တင်းကျူစကရင်ဆိုကြလိမ့်မယ်မင်းကြီးများဒီတော့အမတ်တယောက်ကမလာပါဗျာကိုတော်ကြီးမိမအတွက်နဲ့စိတ်ရတဲ့မပွားပါနဲ့ဖခင်ကျွန်တော်မျိုးကြီးအကြံပေးပါမယ်ဗျာကြောစားဟဲ့မလာပါဗျာလောကစကားပုံရှိပါအောင်ဗျာသူများလိုချင်သုံးလင်းလှနဲ့ထိုးပါတယ်ဗျာဟေးဟဲ့ဗျာမလာတော့သူများလိုချင်သူ့လည်းလှမ်းနဲ့ထိုးပါဗျာခက်တယ်ကွယ်ငါဘယင်းကလှမ်းနဲ့သွားထိုးရအောင်လဲလွယ်မလားလို့မလာပါလွယ်တယ်နည်းရှိကြောင်းပါဗျာအေးပြောစမ်းဟဲ့မလာပါဖခင်ကိုတော်မြတ်ကြီးဟိုဘယင်းကိုတော်မြတ်ကြီးရဲ့ဘုရားမြတ်အုတ်ဆောင်ပေးသနာပါဗျာဘုရားမြတ်အုတ်ဆောင်သူ့လည်းသာလှဲပေါ်သွားတင်းဟဲ့မင်းကြီးများဘုရားမြတ်အုတ်ဆောင်ဝတ်ဆင်ကျင်တယ်လို့အမိတ်တော်ထားဖခင်ကျွန်တော်မျိုးကြီးများသူ့လင်သားရဲ့လဲပေါ်သွားရှာလို့တွေ့တဲ့အချိန်ခါမှာဗရမယသခိုးဆိုပြီးတော့သိအောင်သားသူမရနိုင်ရတင်ပြီးတော့မိဖုရားမြောက်ချင်ရင်ရနိုင်ပါပြီဗျာကဲတော်ရဲကောင်ဟန်ကြမင်းအကြံပေးလို့နှုတ်မွေငါဒီငယ်မှနဲ့ဝေးတော်မယ်ကွမှန်လားပါဗျာဗရမယဥဆောင်ပေးသနာတော်ဟောပါဗျာဟဲ့ရောယူသွားယူသွားယူသွားอยู่ตัวโซรบรมยาอุษาอยู่พี่รอมองตุนิตะแห้บ่ตั้วติ่นทาปี้ตาปะทุบ่ตั้วติ่นเนาะมองตุนิตะเนี่ยแห้บ่กูติ่นทาพี่รอชิมเยญีก็ติ่นแล้วพี่ยอเฮ้แม่นี่เนี่ยพะยางาโกรอเมียบรมยาอุษากูวุฒินโลเด้เฮ้ชาๆๆๆๆๆเฮ้บะยิปิสิบะยอกโตเฮ้บะยิปิสิบะยอกโตဟောမရှိဘူးတိုင်ကန်လီထွက်အလားနေပါဦးကျွတ်တွရွှေနန်းတော်များကြံ့ရဲ့ဘယ်ကြံ့ရဲ့ဟောလေဒီပေါ်ပါလာတဲ့ကိစ္စကြီးဟဲ့မင်းကြီးများဗရမယအုပ်ရှောင်ဆက်လေမင်းကြီးများမလာပါဗရမယအုပ်ရှောင်မရှိပျောက်ဆုံးနေကြောင်းပါဗျာဟင်ဝတ်ဆင်ခြင်းနဲ့ကိစ္စဂျင်းတို့ပေါ့လျော့ကြလို့ငါဘယင်ဝတ်ဆင်မဲ့ဗရမယအုပ်ဆောင်ပျောက်တယ်ကွာယခုများရှာကြရှာကြဆိုတော့သွားရှာဘယ်မှမရှာဘူးလှဲစီသွားတိတ်တော့ဘယ်စီသွားလဲလှဲစီသွားပါဗျာလှဲစီသွားရောပေါ့လှဲစီသူတို့ထားတဲ့ကိစ္စမောင်သူနဲ့တလှဲနောက်လိုက်သွားဟေးဟေးဟေးဒီအစံကွယ်မဲ့လှဲဟာဘာကိစ္စလဲခင်ဗျဘာကိစ္စရမလဲရှင်မင်းတိုင်းကဟလိလိပြီးတော့အလာမှာအခုဗရမယအုတ်ဆောင်ပျောက်ဆုံးနေပါသဖြင့်ဘယ်သူခိုးတယ်လဲလို့တို့လျှောက်ရှားနေတယ်မင်းလဲဘာလို့ငါတို့ရှာရလိမ့်မယ်ရှာပါခင်ဗျကျွန်တော်လဲဖို့ဘာမှမပါပါဘူးခင်ဗျကျွန်တော်လဲဖို့မှာမရလေသူ့မိဘထန်တစ်နှစ်တစ်ခေါက်အကရော့ရောက်ချင်တယ်ဆိုလို့မိဘများအတွက်ปูซอยังวัตถุปิสิรีตาปาบาเรชาบาครับชาบาครับไม่ติชาครับไม่ติลุอชาไคนอแลบอหลั่นล้อปิยอชาไลฮอต้วยบีต้วยบีเมนี่เมียตะโคลาเกเฮ้ลาเกฮะนี่บ้องครับบาลุจนโกตะโคโซดาเลบาลุตะโคโซยามะเลกว่าเมียละเดมาเมแลบอกะบะเดมะอุษาကျွန်တော်မခိုးရပါဘူးကျွန်တော်သခိုးမဟုတ်ပါဘူးခင်ဗျဘယ်နဲ့ရောက်ဒီရှင်းမရရဲ့ပစ္စည်းကကျွန်တော်လှဲပေါ်လာပြီးတော့ရောက်နေပါလိမ့်မတော်ဟင်းဘယ်သူလာတင်ပြီးတော့ညံဆင်ပြီးငါ့ကိုသခိုးလို့ဖမ်းပါလိမ့်မတော်ဟဲ့ကောင်မဲလူပါဝတို့အမတ်ဒီကပဲမင်းလှဲပေါ်တင်ပြီးတမင်သက်သက်မင်းသခိုးလို့ဖမ်းတယ်လို့လို့မင်းဘာပြောတာမင်းဘောကတွေ့တာမင်းခိုးလို့ဘောကမခိုးဘူးကျွန်တော်မခိုးဘူးကျွန်တော်သခုံးမဟုတ်ဘူးဟောဒီလဲဘောကိုဒီဗရမယအုပ်ဆောင်လာတင်တဲ့လူယုံမာရီသာသခုံးခဲ့ကောင်ကြည့်ပြောကြည့်ပြောဘယ်လိုလာတင်တယ်လို့မင်းသိသလားမသိလို့ပေါ့ဗျမသိလို့ပေါ့ကြုံမြောက်သိရင်လေအဲ့ဒီသခုံးကိုကြုံဒီတိုင်းမစားဘူးဘုရင်ကြီးကိုသတော်ဦးတင်မယ်ဒီ
မှမသိပဲတခါမင်းအတင်းလို့ပဲဖြစ်မလို့ဟာဘယ်သူသားပုံမှာမသိပဲသိမြန်သိလိုက်ရင်အဲ့ဒီအမတ်ဒီဒုက္ခမသိလို့ပေါ့အော်ဒုက္ခသာပြောရတာကိုပရိသတ်ဘယင်ကလည်းသူတို့ဘယင်ဆိုတော့ခေါ်အကြတာဟေးတမလာမင်းလိုက်ခဲ့တခါတည်းလက်ဆွဲခေါ်တော့သူဇန္တာလေးကမြင်ပြီဟောဘိုးတို့အမလေးကြောက်နေလားကိုသူနဲ့တာကိုမနဲ့ကြောင့်ဆွဲခေါ်ကြတာတော့မောင်ရေကိုသူနဲ့တာပြုတ်မောင်ကြီးပြုတ်မောင်ကြီးဘယ်နဲ့ကြောင့်အမတေးဆွဲခေါ်ခြင်းကိုခံရပါလိမ့်မယ်တော့နောက်ကအပြေးကလေးလိုက်လိုက်လေးလိုက်ရင်းနဲ့တရားနာပိတ်တာမောင်သူနဲ့တာဘရင်ရှိဆိုင်သွားဟဲ့မင်းကြီးမြဘုရားဗရမယောရှောင်းဆင်းလုံငါပြောနေမှန်လားပါဗျာဗရမယောအုတ်ရှောင်းပျောက်သွားတဲ့ဒီဗရမယောအုတ်ဆောင်ခိုးတဲ့တခိုးကိုလိုက်ရှာတာအခုတွေ့ခဲ့ပါဘူးဗျာဗရမယောအုတ်ဆောင်တခိုးဖြစ်ကြောင်းပါဗျာဟေးတယ်လက်တော်တဲ့ယောက်ျားဘယင့်ပစ္စည်းမင်းမို့ရဲရဲဝုန်းဝုန်းဒီအမတ်ဒီစစ်အင်္ကားတွေတဲ့ဝင်ပြီးတော့ခိုးရဲရဲကွယ်တော်လဲတော်ပါရဲ့တယ်လက်တော်တဲ့ယောက်ျားဟဲ့ပင်းကြီးမြတ်ဗျာဒါဖြင့်ပယ်လို့စီရင်ရမလာပါဗျာတမန်ငါရှန်ကအပြင်းပစ္စည်းကိုခိုးတဲ့တခိုးမဟုတ်အတွင်းပစ္စည်းဘယင်ရဲ့ဗရမယအုတ်ရှောင်းခေါင်းပေါ်မှာတင်အမြတ်တနှုတ်ထားတဲ့ပစ္စည်းကိုခိုးတဲ့ယောက်ျားမို့မသိမချင်းအခုချက်ချင်းအနာဘကွက်သားလက်မှာအပ်ပြီးတတ်ထိုက်ကြောင်းပါဗျာရောက်သွားပြီသူစားတာဟင်ကိုတုန်နေတာပြုံမောင်ကြီးသမလေးဘယင်ပစ္စည်းတွေပါလေခုမိလို့ခုလို့လိုက်သွားရပါလိမ့်မတော်ဆံမလေးဖျားချမျက်ရည်စာလေးနဲ့ဘိုးဘိုးတို့ဘိုးဘိုးတို့ဟဲ့တကယ်မှဘာတို့ကုသနိတာကိုဘာလို့ကြမလို့လဲဘာလို့ရမလဲဗရင်ဘယင်ဗရမယာအုတ်ဆောင်ကိုခေါ်လို့အခုဘယင်ကသတ်စေဆိုတဲ့အမိန်တော်ကြီးချထားတယ်မဟုတ်ပါဘူးထင်မလွဲကြပါနဲ့ကျုပ်လင်သားကသူများပေးတဲ့ပစ္စည်းကိုတရွေးသားမှမခိုးဘူးပါဘူးဝါချန်တစိတ်တောင်မယူဘူးပါဘူးဟောဒီတငယ်မတဲခဲ့နေဝါချန်တစိတ်ကဘာသုံးဖြစ်လို့တို့ဗရမယအုံဆောင်စုတို့တသက်လုံးချမ်းသာနိုင်တဲ့ပစ္စည်းဖို့ခိုးတာဘို့ဟာမခိုးပါဘူးဘယ်လိုနည်းနဲ့မှမခိုးပါဘူးကိုသူနေတာခိုးများခိုးလေသလားမောင်ရဲ့ကိုသူနေတာခိုးလို့အခုလို့ရဇိုးပဲကြီးတင်ပြီးတော့ခံရလေသလားနှမမောင်မခိုးပါဘူးကွယ်မောင်မခိုးပဲနဲ့တခိုးလို့အဆွဲခံရတာပဲဟင်နေပါဦးဘိုးတို့ဒီပစ္စည်းပဲကတွေ့ကြနင်းလင်သားလဲဘော်ကတွေ့နင်းလင်သားလဲဘော်ကတွေ့လို့အခုဖမ်းလာတယ်ဟင်တန်တော်တနုကုသနိတတော်လဲဘော်ကတွေ့ရင်တော်ခိုးလို့သာပေါ့တော်မခိုးပဲနဲ့ဒီလိုအဖမ်းခံရပါမလားဟင်ကြည့်စမ်းတယ်လဲရက်စက်တဲ့မိမငါ့ကိုဒင်းကတောင်းတခိုးလို့ပြောနေများပြီသိပြီငါသိပြီလေခုတော့ရှင်မင်းငုံပြင်းလို့မိဖုရားလှုပ်ချင်တဲ့မိမငါကတော့မရိပ်မိခဲ့ပါဘူးလဲဘော်ကဆင်းပြီးတော့ခြေချင်းရှောက်မတဲ့အခုတော့လေလဲဘော်ကဆင်းပြီးတော့နေခဲ့ဘယင်ငုံမြင်လို့မိဖုရားလှုပ်ချင်တဲ့စိတ်ဓာတ်ကြောင့်ဒီပစ္စည်းငါလဲဘော်ရောက်တာသူ့ကြောင့်မိမယုတ်မိမယုတ်ကြည့်စီငါ့ကိုသိအောင်ကြားလဲမိမပါလားကိုသူနေတာကျုပ်ကိုထင်မလွဲနဲ့နော်မဟုတ်ဘူးကျုပ်ကိုလာတော့မိပါရဲ့တာမိကလားအတာမိကလားတဲ့ခွန်လဲဘောကကျုပ်လင်ငါလို့တော့ပြောမိလိုက်ပါရဲ့ဒီပစ္စည်းလဲဘောရောက်တာကျုပ်နဲ့ဘာမှမဆိုင်ဘူးအဲ့ဒါလို့သူ့ဇာတာလေးပြောနေခဲ့ဟဲ့မင်းကြီးများရှင်ပြူတော်နဲ့တိုင်းကလိလိထွက်ပြီးတော့အလာမယခုလောက်အချိန်ကြန့်ကြရင်ဖြင့်တိုင်းပြည်ဟာအဖျားပြားကြီးရွှေနန်းတော်ကြညီလာခံသပွင့်ပွဲနှွှဲရအချိန်နောက်ကြလိမ့်မယ်မြန်မြန်စီရင်ရမင်းကြီးများမြန်မြန်စီရင်ရဆိုတော့အနာဘကွက်သားကဓမာကြီးကြိုက်လို့စင့်ဒီတုံးမောင်မောင်သူနစ်တလေပင်လေးတင်းလို့စင်တော့မယ်မျက်ရည်ကြားထဲကသူ့လင်သားကြည့်ကိုသူနစ်တပြုတ်ပေါင်းကြီးအမရေဟုတ်တာကြတော့မယ်ထင်ပါရဲ့ကိုသူနိတာကျုပ်သစ္စာဆိုပဲကိုသူနိတာရဲ့အိုးနမအပေါင်းနာအကောင်တို့ကျွန်တော်မျိုးမအီလင်သားသည်ငဲရွယ်စီအချိန်ကစပြီးတော့သူများပြစ်စီဆိုရင်ဝါချမ်းတစိမ့်မှမခိုးဘူးပါ
ဘယင်ပစ္စည်းကိုခိုးဖို့ဆိုတာနင်းနေသားသာဘယ်တော့မှမခိုးဘူးတဲ့လင်းသားအခုတခိုးဆုပ်ပြီးတော့ဖန်ပြီးတတ်ကြတော့မလို့တဲ့ကျွန်တော်မျိုးမှပြောတဲ့စကားသည်မှန်ကန်သောသစ္စာစကားဖြစ်ပါသည်တို့ပါ၍သူတော်ကောင်းတော်နဲ့အပေါင်းတို့ဝိုင်းဝန်းပြီးတော့ကူညီကြပါဆောက်ရှောက်ကြပါကုန်တော့လို့လက်အုပ်ကလေးချီပြီးတော့တိုင်တယ်လိုက်တာဘေးသက်ရေဘယ်ထိအောင်ကြားတော့ဆိုတော့တာဝရဏတရားထံရောက်သွားဘေးသက်ရေသူ့တရားနေရာလူမဲ့ရန်သူမပေါ်ဘူးမောင်သူနဲ့တတ်မလို့သူဇာတာကိုမိဖုရားမြောက်မလို့ကြမ်းနေတဲ့မကောင်းတဲ့ကာမေသူမိစ္ဆာစာရကံကြီးကိုကျူးလွန်တော့မယ်ပြမရာမင်းကြီးမြင်ရောဒီကိစ္စငါတရားမဆင်းလို့မတော်ပါလားလူပြေကလူယုံမာများဒီတိုင်းထားလို့ရှင်ဒုက္ခမရရကြီးရဲ့ဆိုပြီးတော့တရားမဆင်းလားကျိတာတရားဆင်းလားဗလားဆင်းပါဗျာတရားဆင်းလာပြီးတော့တရားကကောင်းခင်အရောက်မောင်သူနေတာဆင်းနေတော့မော်တင်းတရားမင်းမှီမမှီတော့မသိဘူးအာနာဘွယ်သားကခတ်တုတ်တုတ်ဟေးခေါခေါနဲ့ပြမရာမင်းကြီးကအမိတ်အချမောင်သူနေတာစင်ဒီတော့မတင်ထားတဲ့လေဝင်းကလေးကိုအာနာဘကွက်သားကဓမ္မကြီးနဲ့တအားလွှဲပြီးတော့ခုတ်လိုက်တဲ့တခါတိကနဲ့ပြတ်သွားသူစားတာလေဟင်မင်းလေးကရုံးနေကြပြီချစ်ပါရဲ့မောင်ရဲ့ကိုသူနိတာဟောင်းမလေးကောင်ကဆုံးရှာပါဘောလားကိုသူနိတာသိရတာကြောက်ကြောင်သိရတာပဲကိုသူနိတာသိပြီမရှိတော့ဘူးတမျက်နှာဝကျုံအာရအောင်ကြည့်မယ်ကိုသူနေတားရဲ့အဲ့မျက်ရည်ချားတွေကမျက်နှာအုပ်ထားတဲ့လက်ဝါးကလေးဖွင့်အကြည့်လိုက်အာနာပကွယ်သားကဆံပင်ကင်ပြီးတော့တခါတည်းဒီလိုမြောက်ကြည့်လိုက်ဟာဘာပြောကောင်းနေဗြဟ္မာမင်းကြီးကောင်းကြီးဖြစ်နေပြည်တော်ဘယ်လိုကောင်းကြီးဖြစ်နေဟာဟေးမလေးဟေးသူတတလမ်းသွားကိုသူနေတာမဟုတ်ပါလားရှင်မင်းကြီးရဲ့ခေါင်းဟင်ကိုသူနေတာဘယ်ရောက်နေပါလိမ့်မလို့ကိုသူနေတာဘယ်ရောက်နေပါလိမ့်မလို့လို့ကြည့်လိုက်တော့တရားမင်းလူပြောင်းလူလွဲလောက်ထားတယ်မဲတရားလည်းအတတ်နိုင်သားမြားရင်တော့ချူတာပေါ့မင်းရဲ့တော့နိုးစီလေးပါလေကျုံးရတာကိုတကြတတ်နိုင်နေပရိသတ်ရဲ့လူပြောင်းလူလွဲလှုပ်ထားဟောမောင်သူနိတာကဆင်ပြူတော်ပေါ်ဆွန့်ဆွန့်ကြီးဗျာအဲ့ဒီလိုဗျာဒရာမင်းကြီးရဲ့ဆံမင်းအုပ်ဆောင်ကိုင်းလို့ခေါင်းကြီးကိုဟောတယ်လို့မှပြီးတော့လေအာနာပကွက်သားဟေးဟေးကိုတော်ကြီးကိုတော်ကြီးဟာပါလေကိုကျုံးနေပါဗောလားသူနဲ့တာဆိုပြီးတော့ငါတတ်လိုက်တာဗြမရာမင်းကြီးဖြစ်နေပြီပြိတာဘေးကမြင်တဲ့လူတွေဘသူမှမငိုဗြမရာမင်းခေါင်းပြကြီးကန်ပြီးဘသူတွေငိုတော့ဆိုတော့အာနာပကွက်သားတယောက်ထဲငိုကိုတော်ကြီးကိုတော်ကြီးတယောက်ထဲငိုတယ်သူကဘာလို့ငိုတော့ဆိုတော့ငါဒီလူသမစားရတဲ့အာနာဘခွေသားဟေးငါလူတွေအသာခိုင်းနေတဲ့ဗြမရာမင်းကြီးမရှိရင်တော့ငါနောက်လူမသက်ရတော့ဘူးလူမသက်ရရဲ့ငါလူသက်ခငွေမရတော့ဘူးငါကိုကျွေးနေတဲ့ယေရှုရှင်ကြီးသေပြီလို့အမေသူနေရာနဲ့သူတို့ယေရှုရှင်လို့အခေါ်သားကိုပရိသတ်ရဲ့သေပြီငါယေရှုရှင်ကြီးသေပါဘောလားလို့ပြမရာမင်းကြီးအတွက်အာနာဘကွက်သားတယောက်ထဲငူ၍ဟောမောင်သူနိတာကဆင်ပြူတော်ပေါ်အယောက်အဲ့ဒီကြတော့မှတရားမင်းကကောင်းခင်ကကိုယ်တိုင်ပြရုပ်ရုပ်သေးသေးပေါ်လေတရားနာပိသအဲ့ဒီနာဖြစ်ပြနေပုံရှင်မရင်ကိုငကူကမှကြည့်ကြညာလို့ရောက်လာတဲ့တိုင်းသူပိသလူအများကလည်းကြီးညာအုံကြွကြွရောက်လာကြဟာဘယ်လိုဖြစ်ကြပါလိမ့်ဟဲ့ဘယင်းကြီးတွေလဲခွာဟာဘယင်းမနဲ့ပြန်မှာတော့အခုဆင်ပြူတော်နဲ့ထွက်လာအမလေးဆင်ပြူတော်မဘယင်းမဟုတ်ဘူးဗျဘယင်းမဟုတ်ဘူးဗျဟာဟေးသေးတာမဟုတ်သေးတာချွန်တက်တယ်နဲ့ဘာကောင်ကြီးလို့ဟာတကြာမှမသိဘူးချွန်တက်တယ်နဲ့ဘာကောင်ကြီးမှမသိဘူးတဲ့တကြာမမြင်ဘူးတော့ခက်သားလားပြည်သားကြီးမင်းအောင်ခင်ဗျားတို့တကြာမြင်ဘူးလားမြင်ပါဗျာ
မြင်ဘူးရောပေါ့ပိုက်ထဲတောင်ခဏခဏထဲတော့ခိုးတရားတော့မြင်ဘူးဘူးကြည့်ဟိုမှာအချွန်တက်တယ်နဲ့အခုခေလူတဲ့တရားကိုမမြင်ရတော့ဘူးရုပ်ပုံနဲ့မှလာမြင်ရတော့သည်ခိုးတော့ကတော့လူပြေလူယုံမာတွေပေါ်ရင်တရားမင်းဆင်းဆင်းပြီးတော့လာခဲ့သည်အခုတော့လည်းတရားကမဆင်းတော့ဘူးဆင်းလို့လည်းမဖြစ်တော့ဘူးဆင်းရင်လည်းတရားနတ်ပြည်ပြန်ရဖို့မလွယ်ဘူးငဲလာမဟုတ်ပဲနဲ့ငဲလာမဟုတ်ပဲဟိုလျှောက်ဆင်းရဒီလျှောက်ဆင်းရလွယ်မှမလွယ်တော့ပဲကြည့်တရားနာပြည်သားကြီးတရားမင်းကကိုယ်တိုင်ပြ၍အိုးတန်းသူပြည်သားလူအများတို့ဗျံမရမင်းဒီသူများရဲ့လင်းရှိမရကိုပြင်းမှမလို့မကောင်းတဲ့ကံကြီးကိုသူကြံနေပြီကြံယုံနေမှာကပြုတ်နေပြီခန္ဓာကိုယ်ကလည်းပြုတ်နေသည်လက်ညှိုးထိုးနေသည်ပါးစပ်ကလည်းပတ်ဟဲ့လို့ခိုင်းနေသည်စိတ်ကလည်းကြမ်းနေသည်ဒါကြောင့်သူသည်မကောင်းတဲ့ကံကိုပြုတ်သဖြင့်သူပြုတ်တဲ့ကံအိုးတန်ယူပြီးသားလူများတို့သူသာခံရသည်မကောင်းတဲ့ကံပြုတ်သည်များဒီလိုခံရမယ်ဆိုတာသင်တို့ပဲသတိထားကြကုန်တော့ယခုအဋ္ဌိဏဌာနသိခါဘုကိုကျူးလွန်ခြင်းမရှိဗရမယအုတ်ဆောင်ကိုသူတို့တင်ပြီးသူတို့သခိုးလို့ဆွဆွဲခြင်းများသာဖြစ်သည်တို့ဘာ၍ဗြဟ္မာမင်းကြီးကဲ့သို့ရုံမှာပါကပင်တို့သည်ကိုပြုတ်တဲ့ကံကိုသာခံရမယ်မောင်သူနှစ်တကဲ့သို့ကောင်းသောကာယကံဝစီကံမနောကံမှုတွေပြုပါကယခုကဲ့သို့ဆင်မြူတော်ပေါ်တင်ပြီးတော့ရှင်မင်းဖြစ်တာကိုကြည့်ကြငါကိုယ်တိုင်အဘိဓိသုံးလောက်ပဲမဟဲ့လို့မောင်သူနှစ်တရဲ့မယားလေးသူဇာတာကရွှေလဲဆွဲလို့ဆင်းပြူတော့ဥပင်မော်တင်၍တကြမ်းမင်းကိုယ်တိုင်လက်ဆက်၍တိုင်းပြည်ကိုတရားသဖြင့်အုတ်ချုပ်ပါလော့လို့အနံငဲ့ပါတယ်ဗျာမောင်သူနှစ်တတို့ဘာဖြစ်သွားလဲရှင်မယင်ဖြစ်သွားပါလားရှင်မယင်ဖြစ်သွားပြီနော်ရှင်မယင်ဖြစ်သွားတော့ပေးထားတဲ့ဇာလန်းနာမည်ကပါတယ်ကိုပြုတ်တဲ့ကံကိုသာခံပေးတဲ့နာမည်နဲ့ကောဇက်ထုံးနဲ့ကောကြိုက်ကြလားကြိုက်ပါဘူးဗျာဇက်ပေါင်းရအောင်ဟေးအဲ့ဒီလိုအတိတ်တော်ကိုဆောင်ရွက်ဘုရားကိုတော်မြတ်ကခြေသားတော်ဒေဝရတိဒီဘဝမှာငါဘုရားကိုတတ်အောင်ကြံစီပြီတတ်ရအောင်ကြံစီပြီမဟုတ်ဟိုဘဝတော့ကလည်းဒီလိုကြံခဲ့ဘူးတယ်ဟောနောက်ဘဝကတရားမင်းဒီငါဤသားကြီးရှင်အနုယုတ်တာဖြစ်လာတဲ့ခြေသားတို့နားထောင်နားထောင်ဇက်ပေါင်းလေး9မိနစ်မကြာဘူးပေးသားကြီးနောက်ဘဝကတရားမင်းကဘာဖြစ်လာတော့ကျွတ်တို့ဖရားလက်ထက်ရှင်အနုယုတ်တာဖြစ်လာတယ်ဟောနောက်ဘဝကမောင်သူနှစ်တကိုတတ်မလို့ကြံရွယ်နေတဲ့တိုင်းပြည်အုပ်ချုပ်သောဗြဟ္မရရှင်ဘယင်သည်ယခုငါဖယားကိုတတ်ဖို့ကြမ်းနေတဲ့ဒေဝရဖြစ်လာတဲ့ခြေသားဆိုဧသာကြီးဟိုနောက်ဘဝကဗြဟ္မရမင်းကြီးကဖယားလက်ထက်ပါလာဖြစ်ဒေဝရဟောနောက်ဘဝကမောင်သူနှစ်တလို့ခေါ်တဲ့မျက်လုံးလှတဲ့ယောက်ျားကြီးခြေသားတို့ယခုငါဖယားဖြစ်လာတဲ့ခြေသားဆိုဟောနောက်ဘဝကမောင်သူနှစ်တရဲ့မယားဖြစ်တဲ့သူဇာတာကြီးယခုယာဟုလမေတော်ဖြစ်လာတဲ့ခြေသားတို့ပြည်သာယာဟုလမေတော်ဆိုတာဘယ်သူတို့ယဉ်ကျေးတာနော်ဖခင်ကိုယ်တော်မြတ်အသုံးနှိုးဖခင်ကဒီဘုရားမှာငါအဟွာလို့မပြောဘူးယာဟုလမေတော်မဒါကြောင့်ပေါ့ခုခေတ်ကလည်းဖခင်ကိုယ်တော်မြတ်သာသမီတွေဆိုတော့သူတို့ကလည်းအသုံးနှိုးကတမျိုးအမဲသားသားတို့အဖေပြောနေတာလေသမီးတို့အဖေတဲ့မဲကိုလင်ကိုပြောရမှာပါဒီတချို့ကအရှက်သားမဲတချို့မိမတွေကြတော့တော့တငယ်ချင်းတဲ့ညတို့ဘုန်းကြီးတွေလျှောက်တော့ဦးစင်းတို့တကာကြီးတဲ့ဘယ်တော့မှသူ့လင်လို့မပြောဘူးဖခင်ကိုတော်မြတ်အသုံးနှုံးကိုပြိထားတယ်ဖခင်သားသမီးတွေမို့နဲ့တူပါရဲ့တချို့ကြတော့လဲကိုလင်သားနာမည်မခေါ်ဘူးတချို့မိမများထမင်းစားကနီစားလျှောက်တဲ့အတိုင်းပဲဟေးထမင်းစားရဟာဘာလို့မလဲမသိဘူးလင်းနာမည်ခေါ်ရမှာအတော်ရှက်တချို့ကြတော့လဲတို့အင်းကလူကြီးတဲ့တချို့မိမကြတော့လဲအရင်မရှိဖျံပြီးတို့အင်းကဟာကြီးတဲ့ဘာကြီးမှမသိဘူးအင်းကလူကြီးဆိုတော်သေးဟောအသုံးနှုံးနေပြောပါတယ်ဒါကြောင့်တရားနာပိသားကြီးဖယားကိုရောင်ရက်ကအဲ့ဒါလိုဇတ်တော်ကိုပေါင်းတော်မူသည်ဇတ်ပေါင်းတာတော့တီးပြီးကြုတ်ပြန်မေးမယ်အင်းကမပြောတာဖက်ရှိနေမှာဆိုလို့ပရိသတ်ကြီး
哦，昆明啊，表哥的咋抽成嘛？他家门啊，扒拉皮扒来那肉，么比么大皮扒喏，比比大大抽烟白露的哪来的嘛走路？先安路有啥吧，朋友？不也大就他家门啊，扒拉皮的。天马扎美女个巴拉皮的，路沙达里个巴拉皮的，好比毛肚的达里个巴拉皮的，面烧皮呀，拉皮巴的皮呀，好多巴拉皮。俺这路十多个包来多钱看嘛？啊，这啥叫我哪样的当阿罗心面面的？这个呢，我打你多大把地扑拉地泥路熟着，多大帮这个那个阿那个喊那的皮家巴掌皮，这啥菜多大个？别那就巴菜多大着？还有个罗面啊，这啥叫我好罗木那些吗？哦，别么着没意思。都咋着我算了，你得比罗联系妈妈的嘛，系妈妈的。是忙地多了嘛，想下位呢，都在大哥虽然你的你的，嗯，给啥的路径有没记录？都看也啊，讲的呀，他目的呀，对啥吧啦？除他目的呀，对啥的啊，讲看因为，天马山美女的啊，在上的啊去，看啥玩意的啊，就这样的都看对啥吧啦？除他目的呀，对啥？除都看对啥？那把路的，他给人寄来着。每个地沙路口的人偶人嘛，那半路要奶奶可以阿妈你个，没小八个要奶奶嘛好吧，那路他妈的地沙，他妈他妈的说没跟许多呢，人偶人嘛你个小来着哈，那个培养的比他当阿罗面的，多大帮得个那个阿那个汉那皮家伟。你老人得啥财路？你半夜多家把的出差，过表的看，过大看三两米几个人家，三两哪一把外边，我那个来三两哪一？大家咱抽个来这个，多多细心的留言，啊，见穷穷不着，闹热了就咱抽，啊，对对的好嘛，皮巴的呀，来，那个来收家咱，这个把老妈咪啊，咱家，全家过四面八岁。阿拉老爷那个脚要拉下来的，阿拉不要再去抢他家房子。阿拉老爷那个脚要拉下来的，阿拉不要再去抢他家房子。够我们拉没打够的，讲累了，批吧批吧，讲累了，不如抢他的了，没得的路的哟。啊，够不？没二路路马走路。没爱你打不打都在这帮山大家把这忙着急了忙着急都那么在乎没在这里抢他们收入就来弟弟呀好路好的这块的这个就这样没打不理那场比较不够要到马一说的没马上为我在拉住心里要这样的别的嘛这轮路啊多心比多了都要加上忙着急的蒙州鸡呢就那样这掐死你了啊大地车票闹地地库也爱人家要你嗯哎你妈拿着票了不离这边就没打不然不然北京都这么怕不然不过这么笑的哎呱没有大地抽烟大地都啪钱啪地来家呱大地要多米一样跟上去蒙州鸡啊那多不啊你可咋大地这样那边大地不如妈妈抢老婆抢这样了来这片恩边不加法术啊大哥还表怎么样好怎么样这个他不加法别对个了耶其实你不能是对别别弟弟的妹妹就应该要查那都你有站住自己看为他变家为了你有站住没站也不看上来没别不加对为这个面子要其实他随个两地故事那片成大作品满足他们的变马里头变家子公那里